Kamido, Lado, the Shinna, Winina, Ina, Matamianai, Ame. Piat King, I salute Domu, Jamie, the Maria, Menogu, Biano movie. The Kimba, the Latin Shinna, Winido, Abshi, Bredre, Sero movie. Come Jesus, or Nebisonomu, Maria, the Kimma, Aming Labi, Sedri. Piat King, the Kimana, I came with Domu, make Margaret, the Kimma, the Mumia, Domudi. The Kimma, you want on I break the day, Domu, Yesu, the Lemumia, Domudi. Yes, I have made attentions on Maria Zaye. ဒီကနေ့ရေဒီရှိသူကျွန်တော်တို့ဘုံကစွတောင်းတော်မူပါအာမင်အစနောက်ကဘုရားသခင်ဤကျွန်မသည်ကျွန်မလည်းမေတော်ခြင်းချပါစေသောကိုကျေးဇူးတော်နေပြီးစနောမူသောမာရီယာသခင်မအမင်္ဂလာဖြစ်စေသတည်းဘုရားသခင်ဤသခင်မ၌ခင်ဝင်ကြောင့်မြေမိတ်မာတကာရင်သခင်မသည်မုံမြတ်တော်မူသည် ဒီခဏနေ့ပြည့်စုံသူကျွန်တော်တို့ဘုံကဆုတောင်းတော်မှာအာမင်နှုတ်ကပတ်တော်သည်လည်းလူပဂရိဖြစ်ကိုယူဆောင်တော်မူပြီးကျွန်တော်တို့ဒီနေ့ချင်းရှားစွာအယုံခံရနေတော်မူပြီးကိုကျေးဇူးတော်နေပြီးစနောမူသောမာရီယာသခင်မအမင်္ဂလာဖြစ်စေသတည်းဘုရားသခင်ဤသခင်မ၌ခင်ဝင်ကြောင့်မူ၍မိမ္မာတကာရင်သခင်မသည်မုံမြတ်တော်မူသည် ဒီကမိုင်ဝန်အနိုင်ဘရိတ်ဒေရောမူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရားမေတော်တန်ရှင်သောမာရီယာယေကုမဆာ၍ဒီခဏနေ့ပြည့်စုံသူကျွန်တော်တို့ဘုံကဆုတောင်းတော်မူပါအာမင်။ဘုရားရှင်သက်ရှင်သောမေတော်ကျွန်တော်တို့ဘုံကဆုတောင်းတော်မူပါ။ကျွန်တော်တို့ဒီနေ့ခရစ်ဆိုရင်ကလေးတော်တိုင်းခံထိုက်ပါလိမ့်မည်။ဆုတောင်းကြစို့ ဩမြတ်ခင်ဇာကမေတော်ပြန်၍သာတော်မြတ်သခင်ယေရှုသည်လူပဂရိဖြစ်ကိုယူတော်မူပြီးတော့ဝမ်းမြောက်စရာတင်ကိုကြားပြရသောအစ္စနောတို့သည်ခရစ်တော်ခါစီယာမဆာယေခရစ်စတုနိုင်တဲ့ခံတော်မူခြင်းဒုက္ခအပြင်းထမြောက်ခြင်းကိုကျေးဇူးတော်ရောက်ထိုင်အောင်အစ္စနောတို့စိတ်ထဲ၌ကျေးဇူးတော်ကိုသွင်းတော်မူပါ၍သခင်ယေရှုကိုအမိပြုရေးရှောက်ပန်ပါသည် အာမင်နေ့စဉ်နာဘူးသောခြင်းမြတ်တာဩသခင်ယေရှုရှင်လုံးတော်ဤနေ့၌ကျွန်တော်လုံးအသည်များကျမ်းအသည်များခရယအသည်များသောဒုက္ခများနှင့်ပွဲအသည်များသောစွတ်တော်မြတ်များကိုဆွေးစင်တော်နှင့်လုံးတော်ဝါသည်ချပီးလျင်တန်ရှင်စင်ကြဲသောမေရိုင်းနှလုံးတော်ကိုအမိပြုလျက်ကိုရောအားခြင်းဘူးသောပါသည် အာမင်တခင်ယေရှုစီရင်ထားတော်မူသောမြစ်တာကောင်းကင်ဘုံ၌ခရစ်တော်မူသောကျွန်တော်တို့၏ဘုရားကိုရိုင်းနာမတော်အာယုတေလျင်မြတ်ရှင်ရှိပါစေသောကိုရိုင်းနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့သူမြင့်ခြင်းပေါ်၌လေကိုရိုင်းလိုတော်သည်ပြည့်စုံပါစေသောယေရှုမြတ်လူရှိတော်ရာစာရုကိုကျွေးရွာအိနေ၌ပင်ပင်နာတော်မူပါ ဒီဘုဂောတုကကျွန်တော်တို့အားကျွန်တော်တို့ခုနှစ်တကယ်တော့ကျွန်တော်တို့ပြည်များကိုလည်းခုနှစ်ကြောင့်မူပါနောက်ဆက်ခြင်းမူရ၌ကျွန်တော်တို့ကိုပါဝင်ခြင်းမရှိစေပဲလျက်မကောင်းသမျှနှင့်ကိလေသာစေတော်မူပါအာမင်ကြာတမန်တော်ကမာရီယာအားနှုတ်ဆက်ခြင်းမြစ်တာဂုံကျေးစရာနှင့်ပြည့်စုံတော်မူသောမာရီယာသခင်မအာမင်္ဂလာဖြစ်စေသည် ပြာဒခင်ဤသခင်မ၌ခေဝံကြောင့်မူ၍မိမ္မာတကာရင်သခင်မသည်မုံမြတ်ကြောင့်မူသည်သခင်မ၏ဝန်တော်၌ဘရိဒေရောမူသောယေရှုသည်လည်းမုံမြတ်ကြောင့်မူသည်မြတ်စွာဘုရား၏မေတော်သက်ရှင်သောမာရီယာ၏ခုမဆိုင်ဒီကနေ့ပြည့်စုံသောကျွန်တော်ဘုရားဆုတောင်းတော်မူပါအာမင်အပြည့်ကြီးသံဃာတော်တို့စီရင်ရထားကြသောယုံကြည်ခြင်းအချုပ် အလုံးစုံကိုတနိုင်တော်မူသောမုံမြင့်တော်ကိုဖန်ဆင်းတော်မူသောကမိတော်ဖျားကိုယုံကြည်လင်းမြတ်ခြင်းရှိပါ၏ကမိတော်၏တပါးတော်သားတော်ယေရှုခရစ်သူကျွန်တော်တို့၏သခင်သည်သရှင်တော်ဝိညာဉ်တော်အားဖြင့်ပရိသေတ်၏ရုံမူ၍ညမာရီယာမှာဖွားမြင့်တော်မူသည်ပေါ်စီပီလာတို့မြတ်ချက်ဒုက္ခဆရာခြင်းခံတော်မူ၍တကြိမ်တခါသဖြင့်အသက်တော်ထွက်၍အလောင်းတော်ကိုသင်ချိုသည် အမေရရဲ့သူစင်ကြောင့်ရေတရားနေရတဲ့သူတို့စုမရှင်ယံချမ်းမြောက်တော်မူသည်။ကောင်းကင်ဘုံသို့ချက်တော်မူရဲ့အလုံးစုံကိုထနိုင်တော်မူသောခမည်းတော်ဖျားရဲ့လက်ရမှာခြာရင်းနေတော်မူသည်။ထိုမှရှိသူတဲ့သူတို့ကိုအစီရင်စင်ကြောင့်ရုံယံချတော်မူလိမ့်မည်။အေးချောင်းချက်တို့ကိုယုံကြည်လင်းမြတ်ခြင်းရှိပါ၏။ တရှင်တော်ဝိညာဉ်တော်ဖျားကို၎င်းတရှင်တော်ကတိတင်တော်ကို၎င်း သူတို့သည်မြတ်ပေါင်းတို့သည်သလုံးတော်ရည်ဖြစ်၍
အခြင်းချင်းကျုပ်တို့ကိုခံစားရကြောင်းအပြည့်အစုံများကိုလွတ်ကြောင်းကိုခန္ဓာရှင်မြန်ချမ်းသာမြေ့ကြောင်းအစင်သာရတရှိမြေ့ကြောင်းတို့ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏အာမင်ယုံကြည်ခြင်းမြတ်သာမာယုချင်းနေခြင်းတစ္ဆာဓမ္မရည်နေပြေဆုံးတော်မူသောအမြတ်စာဖျားသခင် ခရစ်ပြားရတော်နှင့်အညီသက်ရှင်သောကံတည်းတင်တော်သူတို့များကိုတင်းကျဲစွာကျွန်ုပ်ယုံကြည်ခြင်းရှိပါသည်မျှော်လင့်ခြင်းမြတ်တာအလုံးစုံသောတန်ရာတော်မူသောအနန္တကုဏသနာခြင်းနှင့်ပြည့်စုံတော်မူသောသာရမီယာဂရုဏာ၏အမြဲတည်တော်မူသောအမြဲစွာဖျားသခင်ယေရှုခရစ်သူသခင်ကိုယ်တော်ကျိုးဆက်ကိုချ၍ကျွန်ုပ်မြတ်တော်ပြည့်စုံခွင့်ချမ်းသာဝန်၎င်း ယခုဘဝ၌ကိုယ်တော်ယေရှုတော်ကိုလည်းကောင်းခရစ်ယာန်တော်တို့ကိုစောင့်ထိုင်ပါမူနာမဝနာ၌ခြောက်ရဆန်းသာကိုရပါမည်အကြောင်းအစလုံးတောင်းတမျှော်လင့်ခြင်းရှိပါသည်ချစ်လေးမြတ်ခြင်းမြတ်တာအိုမြတ်စွာဖျားသခင်ကိုယ်တော်သည်အတိုင်းမတိကောင်းမြတ်တော်မူ၍ကုန်းတော်ပါရင်ပြေဆုံးတော်မူသောကြောင့်နှလုံးချင်းမဲ့ကိုယ်တော်ကိုအရာခတိနှုတ်ထက်ချစ်ခင်မြတ်ကိုခြင်းရှိပါသည် သူတပါးကိုယ်လည်းကိုရိုင်းရှင်မျက်နာတော်ကိုချရင်ကိုရှင်ကဲ့သို့ချစ်ခင်မြတ်လို့ခြင်းရှိပါသည်မြတ်စွာဘုရားရှင်ပညာတော်သည်ဆယ်ပါးသည်ဘုရားသခင်ပြင်မြင့်တဲ့ရသတ္တဝါကိုဖျားမှတ်နေကိုယ်ွက်ခြင်းကိုမပြုနှင့်ဘုရားရှင်နာမတော်များကိုမယုံမသိသောဆောင်ခြင်းကိုမပြုနှင့်ဘုရားရှင်သတင်းပွဲနေတော်ကိုစောင့်တော်မိဘတို့အာယုတည်ခြင်းကိုပြုတော်လူဤတက်ကိုတပုတ်ခြင်းကိုမပြုနှင့် ကမ္မကောမှုနိုင်ခြင်းကိုမပြုနှင့်သူ၏ပြည့်စုံစွာကိုခွင့်ယူခြင်းမပြုနှင့်မူတာတည့်ခံခြင်းကိုမပြုနှင့်သူ၏သားများကိုတဆန်းခြင်းမရှိစေနှင့်သူ၏ပြည့်စုံစွာကိုလိုချင်သောလောဘစိတ်မရှိစေနှင့်အသင်းတော်၏ခြင်းဝတ်တော်သည်၆ပါးသည်တနင်္ဂနွေနေ့ဘာသာဝတ်တရားပွဲနေ့တော်၌မစ္စတရားတော်မြတ်ကိုနိုင်ယူကုန်သောကျွန်ဤလျက်အလဲဆုံးတစ်ချိန်အားပန်းဖြစ်ကုန်သော ပါစကာပွဲကာလ၌ကရောမြတ်ကိုပင်ယူကုန်သောမာရှာရှင်၏အသက်ရှောင်ခြင်းပြုရမည်နေ့တို့ကိုစောင့်သောယဟန်သံဃာတော်တို့အားထောက်ပံ့ကူညီခြင်းကိုပြုလောလက်ထက်ထိမ်များခြင်းပွဲအမှုမပြုအပ်သည့်ကာလနေ့တို့၌ရှောင်ကုန်လောနှစ်ဆယ်သုံးရက်ရှစ်လ၂၀၂၀နှစ် ရှာရတော်မန်စိတ်ဤဝင်းရင်ထာရသူကချန်တာခန်းစားရရှိစီရန်အတွက်OSC ပဒိန်ဖက်မလီမှတောင်းခံခြင်းကွယ်လွန်သူဦးတင်လာဤဝင်းရင်ထာရကတင်ရရှိစီရန်အတွက်ဂျန်ရစ်သူများဖြစ်ကြသောဒေါမအောင်ဦးကန်လော်ဦးအောင်ကိုလင်းဒေါ်ရိတာနှင့်မောင်အောင်ကျော်လင်းတို့မှတောင်းခံခြင်းကွယ်လွန်သူဒက်တီလော်ရင်စ်ဦးဝင်းမောင်မာမီမေရီဒေါ်တန်ရွှေအကူအော်စကာငွေဝင်းအမဂျူလီယာညညဝင်းနှင့် ငရဲငယ်မဝင်းမြတ်အတွက်ဥသိမ်းမြင့်ဂျိုးစပင်ဝါဝင်းမိသားစုရန်ကုန်မှတောင်းခံခြင်းအဂတ်စ်လာနေရနေတွင်မစ္စတာဆက်ထရီအန်ဒါဆင်၏ကွယ်လွန်ခြင်းနှင့်နှစ်ဆက်ပြည့်အတွက်ဒေါ်ဖြူဖြူစင်မိသားစုဩစတြေးလျပတ်မှတောင်းခံခြင်းအပါဦးကျော်နှင့်ဟန်ရွှေအမိုးတော်ဘီဘီအာနာတို့၏ဝင်းရင်ထာဝရသူကချမ်းသာခံစားရရှိနိုင်စေရန်ကျွန်ရစ်သူသားသမီးများမှတောင်းခံခြင်း ကွယ်လွန်သောတက်တီအယ်အေဟင်နရီနှင့်မာမီဒေါ်စလီနာကွယ်လွန်သူဆရာတော်ကြီးများယဟန်သီလာရှင်များဆွေမျိုးများဘာသာသူညီကိုမောင်နှမများနှင့်ငရဲငယ်ရှိဝိညာဉ်များအတွေ့ကောင်းကင်တုခခံစားရရှိရန်တောင်ကြီးမြို့မဂလိုရီယာနှင့်မောင်နှမများမှတောင်းခံခြင်း Holy Trinity ထံသန့်ရှင်သောအိမ်တော်စုထံယေရှုရှင်နှလုံးတော်ထံမေတော်ထံသူတော်ရှင်များထံသူငယ်တော်ယေရှုထံစိတ်အန်တိုနီထံဂျေဆုတင်ခြင်းနှင့် ဒေဒရောဆလျာရှိရန်အတွက်တောင်းခံခြင်း၆မြို့မှဒေဗစ်ဦးမျိုးလွင်၏ဝိညာဉ်ထာဝရနှင့်တည်ခြင်းရရှိစီရန်အတွက်ကျွန်ရစ်သူမိသားစုမှတောင်းခံခြင်းကွယ်လွန်သူအိုဆူလာဝပ်စင်ဒေါ်အေးစိန်၏ဝိညာဉ်ထာဝရသူကချမ်းသာခံစားရရှိနိုင်စေရန်ကျွန်ရစ်သူမိသားစုမှတောင်းခံခြင်း၂၅ရက်၈လ၂၀၂၀ရဲ့နှစ်တွင်ဖျားသခင်ပြန်လည်သိမ့်ပိုက်သွားခဲ့သောဦးဂျိုးဆက်လက်စိန်ဒိန်းဝါ၏ဝိညာဉ် ဖျားရှင်၏ရင်ွေတော်၌ထာဝရသူကချမ်းသာခံစားရရှိနိုင်ရန်အတွက်ကျွန်ရစ်သူမိသားစုမှတောင်းခံခြင်းရှာရိုဒီတို့မန်စိတ်၏ဝိညာဉ်နှင့်ဖျားသခင်ပြန်လည်သိမ့်ပိုက်သွားသောသူတို့ရှင်များအားလုံးတို့၏ဝိညာဉ်ထာဝရသူကချမ်းသာရရှိစေရန်အတွက်နှင့်ယခုလက်ရှိသာသနာမှုတော်ကိုထမ်းဆောင်နေကြသောသူတို့ရှင်များအားလုံး
Lo ato kaya wunyin jidro miya ya shi siyan duwe, swe mi ta su ma taong khan chim. Patin tantana ma piyatakin piyale tain pai duwa do, siyaro ji miya, pungno ji miya, brita sister miya, dama siya siya ma miya, bada win tatamiro I wunyin miya ni, ngayin nga shi wunyin miya duwe. Tavra duka chanda khanza ya shi nan siyan, oe si patin fang li ma taong khan chim. Shiro Man Singh Iwinyin Tara Tuka Chana Kanzaya Shiziandwe Uso Siri Doritra Mita Suma Tongkanchen Kwelundu James Uso Mi Iwinyin Tara Tuka Chana Ya Shiziandwe Nima Do Chichi Ema Tongkanchen Apapiat Kini Jesus Mary Joseph Do Is Samato Muchin Apin Jama Jenny Pisombi Lo Sano Yamya Aluni Himan jamia awmi nai siyan, jizro miya khanzaya shi siyan dwe, Australia tappa mita suma taong khanchim. Kwelundu Father Augustine Utan Aung, Luka Umu I Regina do Achi I Winyi miya, Taratuka chana khanzaya shi siyan dwe ne, ma pilo ye, piyatakin tama khanzaya shi do jizro miya dwe jizu tenchim. Pwene shintami le Rose Lima I, လူအတော်ကြည်တော်များအစဉ်ခံစားရရှိရနေတန္တရာတော်ကြီးအတွက်ပြီးဆက်နိုင်တော်သမီးလေးဖြစ်စေရန်မစ္စတာတောင်းခံပေးခြင်းကွယ်လွန်သူဆရာဂျီဆောဆိုင်မွန်ဆရာမန်းစီမေအောင်ဤလေးနှစ်ပြည့်ဝိညာဉ်ထာဝရနေတဲ့ခြင်းခံစားရရှိရန်အတွက်ကြံရည်သူမိသားစုမှာမစ္စတာတောင်းခံပေးခြင်းစစ်စတေမာရီယာနေရီနောက်ဆုံးကီမိုဆေးသွင်းခြင်း ਨੇ အစမအဆုံးတိုင်ကျမ်းမာစွာဖြင့်အစဉ်ပြုရှိစီရန်အတွက်မိစာတောင်းခံခြင်းဤနေ့ကြောက်သောပွဲနေ့ရှင်ဆစ်ဆွဲရိုစီမီမီနှင့်ဆစ်ဆွဲရိုစီအစီတို့မှဖျားရှင်နှံခံစားရရှိသောကျေးဇူးများအတွက်ကျေးဇူးတင်ခြင်းနှင့်ဆက်လက်ပြီးလိုအပ်သောကျေးဇူးတော်များရရှိရန်အတွက်တောင်းခံခြင်းအလူရှင်ကွယ်လွန်သူဖခင်ကြီးအားယေရှုရေ ဗီရိုနီကာဖက်မလီရန်ကုန်မှာမရှိစင်းသားများအတွက်အလူငွေ3000ကိုလူဒန်းပါသည်25ရက်8လ2020တွင်ဖျားသခင်ပြန်လည်သိမ့်ပိုက်သွားသောဦးဂျိုးဆက်ဘလစိန်ဒင်းဝါအာယီဇူကဦးဇော်ဆိုင်ဒိုမီရီမိသားစုရန်ကုန်မှာမရှိစင်းသားများအတွက်အလူငွေ7000ကျနှင့်ဝက်စီပဒိန်အွန်လိုင်းအတွက်အလူငွေ3000ကျကိုလူဒန်းသွားပါသည် ကျွန်တော်တို့တွင်တော်မူ၍တပည့်တော်တောင်းလျှောက်သည့်ကိုပေးသနာတော်မူပါကိုရောကိုကိုးစားတော်ကိုရောဤကျွန်ကိုကယ်တင်တော်မူပါအိုဖျားသခင်ကိုရောထံသို့တနည်းလုံးအတနာခံရရှိတော်တပည့်တော်ကိုကယ်မတနာတော်မူပါခမည်းတော်သာတော်သက်ရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင်ယေရှုခရစ်တော်သခင်ကြီးစွာဘုရားရှင်မြတ်တော်နှင့် တရှိသောဝိညာဉ်တော်ဖျားဤမိသားရတော်တို့သည်တင်တော်အားလုံးနှင့်ရှိပါစေ။ကိုယ်တော်၏ဝိညာဉ်နှင့်လည်းရှိပါစေ။ဒီနေ့မိစာရည်ရဲ့ချက်တွေဖြင့်
Mu Julia Dotinchi Winnie, Jesu Shimia Loya, Jesu Yashi Siene, Olami Sama, Bawinjado, Badawun, the Uchensi, Senong Nadanai, Don Shalodo, Su Jesu, Pavia Tolebe, Timisama, Timuzo, Sudan Danja, so. Ego, Manama Pono, Mumieto, Misabuzo, Chennai, Titans of Bawin Chimba, Nanjaya, Genodo Ipimiago, Sisi, Winkanja, so. Chinodi. Say no, Chinopilagao, Woodyabia Quintinopilagao, Lonsa Pimimi Jango, and Nanad Goroshi. Jadkin, Dinigo Manoma Pantoa, Chino Wunkamadi, Chinopi, Lupi Muyado, Sigina Maria, the Gianta Pantone, Dinigo Manoma Pantoa, Chino Pianchina, Sudan Bejaba Mija. ကျွန်တော်တောင်းပန်ပါသည်အနန္တကိုရောရှင်ဖျားသခင်သည်ကျွန်တော်တို့ကိုတနာတော်မူသည်ဖြစ်အပြစ်များကိုခွလွတ်တော်မူ၍ခြားရသက်ချမ်းသာသောခေါ်ဆောင်တော်မူပါစေအာမင်ဖျားသခင်တနာတော်မူပါဖျားသခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါဖျားသခင်တနာတော်မူပါဖျားသခင်တနာတော်မူပါဆုတောင်းကြဆို ဖျားသခင်ကိုရောသည်ယုံကြည်သူပါတော်ဝေပေါင်းတို့အားတစိတ်တဘောသည်ဖြစ်ရန်လိုလားတော်မူသည်ဖြစ်၍ပြောင်းလဲနေတော်လောကထဲတွင်နေထိုင်ကြသောကိုရောဤသားသမီးတို့သည်စိမ့်မှန်သောသူကချမ်းသာတရားရက်ကိုသာစိတ်ဆွဲလန်းစားစီခြင်းကကိုရောဤပြည့်မြတ်တော်များကိုနှစ်သက်မြတ်နိုးကြလေကိုရောဂတိထားတော်မူသည်များကိုလိုလားတန်တာစေတော်မူအမိကြောင့်တဆူဒီသောဖျားဖြစ်တော်မူလျက်ကိုရောနေတူ တရှင်တော်ဝိညာဉ်တော်နှင့်တပေါင်းစီဒီကာလဆက်ဆက်တရှင်တော်မူ၍ဆိုးဆန်းတော်မူသောကိုရိုက်သားတော်တပည့်တော်တို့သည်ယေရှုခရစ်တော်ဖျားရှင်ကိုမြည်ပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်တသရောနိဩရစာဒုတိယဆောင်အခန်းကြီး2အခန်းငယ်1မှ3နှင့်14မှ19တိုင်းညီကိုရော ငါတို့၏သခင်ယေရှုခရစ်တော်ကြွရတော်မူမည်အကြောင်းနှင့်ကိုရောအားတွေ့ဆုံရန်ငါတို့စုဝေးကြမည်အကြောင်းတို့နှင့်ပတ်သက်၍တင်တို့ကိုငါတို့တောင်းပန်လိုသည်မှာသခင်ဖျားရဲ့နှစ်ရက်ကြောက်ရွံ့ပြီးဟူ၍စိတ်ဝိညာဉ်အားဖြင့်ဖြစ်စေစကားဖြင့်ဖြစ်စေငါတို့ထံမှလာသည်ဟုဆိုထားသောစာအားဖြင့်ဖြစ်စေပြောဆိုကြလေတင်တို့သည်အလွယ်တကူစိတ်ရှုပ်ထွေး၍မတိမငယ်မဖြစ်စေကြနှင့် မိသူကားများတင်တို့ကိုမြည်သည့်နီးနီးမြမလန့်ဖျားစေကြနှင့်အကြောင်းမူကားဘာသာတရားကိုစန့်ကျင်တိုက်ခိုက်ခြင်းဥစွာဖြစ်ပေါ်လျက်မိမိ၏ဝိညာဉ်ပျက်စီးဆုံးရှုံးခြင်းတို့ရောက်မည်တရားမဲ့သောသူမပေါ်လာသည်၍ထိုနည်းရည်သည်ကြောက်ရွံ့မည်မဟုတ်ဤရွေကြောက်ကြောင့်ကိုရောသည်ငါတို့၏အင်္ဂလိပ်တရားတော်အားဖြင့်တင်တို့ကိုခေါ်တော်မူခဲ့လေပြီ ဤသို့ဖြစ်တင်တို့သည်ငါတို့၏သခင်ယေရှုခရစ်တော်၏ဘုန်းကုန်တော်ကိုရရှိကြပြီလိမ့်မည်ထို့ကြောင့်ညီကိုယ်တို့ခိုင်မြဲစွာယက်တီကြလောငါတို့၏နှုတ်ထွက်စကားဖြင့်ဖြစ်စေစာအားဖြင့်ဖြစ်စေတင်တို့တင်ယူခဲ့ကြသောထုံးတမ်းစင်လာများကိုစောင့်သိကြလောငါတို့၏သခင်ယေရှုခရစ်တော်ကိုယ်တော်၌နေငါတို့ကိုချစ်မြတ်နိုး၍ဂျေဇုတော်အားဖြင့်ငါတို့အားထာဝရနှစ်သိမ့်ခြင်းနှင့် စစ်မှန်သောမျှော်လင့်ချက်ကိုပေးတော်မူသောငါတို့၏အဖဖခင်သခင်သည်တင်တို့၏စိတ်နှလုံးများကိုအားပေးနှစ်သိမ့်၍ကောင်းသောစကားနှင့်ကောင်းသောအမှုအရာရှိသမျှတို့၌တင်တို့ကိုခွန်အားပေးတော်မူပါစေသောဖခင်တခင်တို့ကပတ်တော်ပေသည်ဖခင်တခင်အားယေရှုရှင်ပါ၏ဆာလံအလိုက်တခင်ဖခင်သည်ကဗာမြေကိုတရားစီရင်ကြွလာတော်မူ၏ ထာဝရဘုရားသည်ဆိုးဆန်တော်မူသည်ဟုလူမျိုးတကာတို့အလယ်တွင်ပြောကြလော။ကမ္ဘာမြေကြီးကိုခိုင်မြဲစွာတည်ဆောက်ထားသည်ဖြစ်၍ရွေ့လျားရွေမရနိုင်ချေ။ကိုရောသည်လူအပေါင်းတို့အားတရားမြတ်တဆွာစီရင်တော်မူလိမ့်မည်။တံပြန်။ကောင်းကင်သည်ဝမ်းမြောက်ရှင်လန်းပါစေ။
ညီကြီးတီလဲပျော်ရွှင်ဝမ်းမြောက်ပါစေ ပင်လယ်နှင့် ပင်လယ်တွင်၌ရှိသမျှတို့သည်လဲမြည်ဟီးကြပါစေ လယ်ခွေးများနှင့် လယ်ပြင်ရှိသမျှတို့သည် အားရရှင်လန်းကြပါစေ ထိုအခါတစ်တော်၌ရှိသောတစ်ပင်အပေါင်းတို့သည်လဲရှင်လန်းစွာသိဆိုကြလိမ့်မည် တန်ပြန် ဖြာသခင်ဤတင်တော်နဲ့အတူရှိပါစေ။ရွှေဝိညာဉ်နဲ့လည်းရှိပါစေ။ရှင်မာတေဦးဧဝံဂေလိကျမ်းမှာထုံထုပ်သောကျမ်းထုပ်စကားဤ။ဩဖြာခင်ကိုယ်တော်ရှင်အားဘုန်းတော်ကုန်းတော်ရှိပါစေ။အခန်းကြီး23ခန်းငယ်23မှ26။သူတော်ကောင်းရောက်ဆောင်သောကျမ်းတဆရာနေဖာရိစေဦးတို့သင်တို့သည်အာမင်္ဂလာရှိကြ၏။သင်တို့သည် ပင်စိန်စမြိတ်နှင့်ဇီယာတို့ကိုဆေဖို့တဖို့လူကြလျက်တရားကျမ်းတွင်ပိုး၍ရေးပါသောတရားမြတ်တခြင်းတနာကျင်နာခြင်းယုံကြည်ခြင်းစသည့်သူတို့ချက်တို့မူကားလစ်လျူရှုကြ၏။ဤအချက်များကိုသင်တို့လိုက်နာကျင့်အပ်တကယ်သို့အထက်တွင်ဆိုခဲ့သောအရာများကိုလည်းမလေးဟင်စေရပေ။မြက်ကန်လန်းပြတို့သင်တို့သည် ယေကိုစစ်ကြလျက်ကလေးအုပ်ကိုမူကားလူချတကြ၏။သူတို့ကောင်းရောက်ဆောင်သောကျမ်းတဆရာနှင့်ဖာရိစေဦးတို့သင်တို့သည်အာမင်္ဂလာရှိကြ၏။အကြောင်းမူကားသင်တို့သည်ခွက်ဖလားနှင့်လင်ပန်းတို့ကိုပြင်ပ၌ဆေးကြောကြ၏။သင်တို့၏အတွင်၌မူကားအတ္တမသိမ့်ယူခြင်းနှင့်မစင်ကြယ်ခြင်းတို့အပြည့်ရှိကြ၏။မြက်ကန်ဖာရိစေဦးတို့ ခွဖလာနှင့်လင်ပန်းကိုအတွင်း၌ရှေ့ဥစွာဆေးကြော်လောထို့သို့ပြုလင်ပြင်ပသည်လဲတက်ရှင်စင်ကြယ်လာလိမ့်မည်ဖျားသခင်ဧဝံဂေလိနှုတ်ကပတ်တော်ပေသည်ဩခရစ္တောသခင်ကိုရောရှာချင်းမွန်ချောင်းနာရှိပါစေချလာစွာသောညီကိုမော်ဓမာပေါင်းတို့ဒီနေ့ပထမကျမ်းမာဖာကိုပြောထားလဲဆိုတော့ဖျားသခင် ရဲ့တရားစကားတွေကိုနားထောင်ပြီးတော့မှယုံကြည်ခြင်းနဲ့ခိုင်မာဖို့ပြောထားတာဖြစ်တယ်ပေါ့ဆိုတော့ဒီနေ့27ရာစုမှာကျွန်တော်တို့တွေဖျားရဲ့တရားကိုတကယ်နားထောင်ပြီလားယုံကြည်ခြင်းနဲ့ခိုင်မာပြီလားပြန်လည်စဉ်းစားကြစို့ဆိုတော့ဒီနေ့ဧဝံဂေလိကျမ်းမှာသခင်ယေရှုကသူတော်ကောင်းရောက်ဆောင်သူဆိုပြီးတော့ကျမ်းတဆရာတွေဖာရိစီဦးတွေကိုပြောထားတယ်ပေါ့အာမင်္ဂလာရှိတယ်ဆိုပြီးတော့မှစကားလုံးကြံကြံသု
Ashimo, low song chap today. So Janes Yariga, Sevota Furo Lude, Tabi Me, Diamna Tachini, Tanachina Chini, Yungji Chinema, Ane and Nita Pide, Arago, the King Zua, Amingla, Shida Duru, Yorego. So Chino Rodigo Lude Tinji or Ludani Pujara, Pujare, Tabi Me, the Gay Piae, Luchinet, Diamna Tachini. ดูเรื่องของผมมาตนาเจนาชินีพี่อาวุมายุจิชินพี่ว่าเลยสิ่งนี้สิ่งท่านี้เราสามบุรีจันโอรุปว่ามาชินีวิลาจันโอเปียนเลยสินาจัสุพี่อาลูชินาก็ลูดันจุดลูลูดันผมมาเลยเวที่อาเมียตามุสัสสัมบุตนาเจนาบุพี่อาผมมายุจิชินชิบุเลยเวลูเอร่าพี่เดสุดายาโกที่เนตขี้สุดาทบยาลาพี่เด
Dutia Chagaro Farisi Uriwe, Dubioca, Pietebo. So, up in the Tanguro, last in Vidoma, a twin Dranguro, Nipper Sudo Nire, Nipper Nire, so Vidoma, Pioca, Pietebo. So, Chinoruri, or Chinoruia, Pasuna, Nativo, Guyi Gudi, Kanagu, well, last in a Chinoruia, Dudi Mine, Yariwe, Dudi Chica on Dudi Chimochin, Kaya, Lapin, Yare, Time, Chinoruia, a twin, Saint Alona, Saint Seta, Ati Julia, Manalo Muri, Monti Muri, Lobari, Dodari. So, Aradine, Pinani, Lavo, Genorupian, Sinza Yao, the Gero, Genoru, I time Pinny, Piso, Genoru, Leve, Arming La Shida Dudi, Pinny, Mawe, Pide, Sotini, the Chelin, the Chego, Bele, Vidoma, Sinza Toshu, Yenet, Pia the King, Shaolan Udo, Shausi Chinella, Go, Genoru Shaolan Lane, Tatu Jiao, Juza Jasu, Pia the King, Shausi Chinella, Genoru Shaolan. Tattoo jaw, Juza Yinet, Amingla, Shida Lum, Piao, Junoruria, Mingla, Shida Lu Piao, Juza Yinet, Loya Jizugo, Misatiama, Celebridoma, Don Shop, or Jasu. ကိုယ်မောင်မောင်ပေါ်လို့နန္ဒရကိုယ်တော်ရှင်ဖာခမီတော်ဖျာသည်ကျွန်တော်နေ့တင်လို့စကားကြတော့ဤပူဇော်တကာယကိုကြည်ပြူစွာလက်ခံတော်ပါယဆုတောင်းကြပါဖျာသခင်ဘုန်းတော်ကိုယ်တော်ကိုချီးမွမ်းချမ်းသာဖြစ်ခြင်းအလကောင်းကျွန်တော်တို့နေ့တန်ရှင်တော်တန်နာရကုလုံးကြုံခံဆိုင်ခြင်းအလကောင်းကိုယ်တော်လေးလည်းဖြစ်စက်ကတော်ပူဇော်တကာယကိုဖာဖျာခင်လက်ခံတော်ပါစေ။ဘုရားသခင်ကိုယ်တော်သည်တားတော်ဤတကြိမ
ตาดมีมีอาภิยาชีตมุติภิเยกรอยอะเตนออาสีโลญญญุชินเนญญัญฉันตายาฉินสุเจซุมะโกเจปิวสาเปตนารอมมามีจองตะเปรอฤติคินคริสต์ออภิยาชินโกมีปิวยตองชอกจาบาติภิยาอาเมนพยาธิคินนี้ตินโนเนตุสิบาสิกรอยวิญญินเนเลสิบาสิพยาธิคินอาอายุปิจาลออายุปิจาสิจาบาติจุนโนรุญศีพยาธิคินอาเจซุตินญาสุเจซุตินฉันจาลาเปติอโลตันศีสินเจรอมุตออภาพยากรอยศีฉิมญะโนรอมุลาตอ ตารอคริสต์ออฟเดอะคิงอาภิญกาลเทตามุยสิมะเปเจซุสัตตินฉินดีตะเบรอฤเกติชินฉันตาตวยอัมมันวิปุติปิวะตออมุผิดเปรีกรอชินดีนุกบัตตอผิดตอมุตอตารอพยายีซุคริสต์ออฟเดอะคิงอาภิญอะยาคัตไทนุโกผันเซนดอมุอิอะเปมะยูนุตอมุตอทะคินเนเกติชินผิดเลเซลุชินขันยาดอมุอิโททะคินดีตันชินตอวิญญินตอพยาอาภิญลุผิดโกยูดอมุยเกญญาสินเมรอมะพามิญชินขันยาดอมุอิ ကိုယ်တော်ရှင်လိုတော်မြတ်ကိုဖြစ်စည်းတော်မူ၍တန်ရှင်တော်လူမျိုးနဲ့တော်ကိုရရှိစေတော်မူရာတွင်သာတော်ဖျာသည်တည်ခြင်းနောက်ဖွဲ့ကိုဖြတ်တောက်တော်မူ၍ရှင်မြတ်ထမြောက်ခြင်းကိုထင်ရှားစေတော်မူရလုံးက
Lavakarain bonai, doka with an arago, so nine cantant of Mukai. Topi the Jayana to the Dumia Pondo need to Vira Roti, Koroshi, Bono Bonogo, Chimo Topna Julia, Tatani, Juicho, Jadima. ท่านชินอมุยท่านชินอมุยกังเกณฑ์มีจิตติกรอชินบงรอกงรอนี้ปิณณะเวสีอเมสงโดยะนายอุสานาภิสิริติพระชินนามรมญาณายจรรโรมุโตกรอชินติมิงลาชิรมุยอเมสงโดยะนายอุสานาภิสิริติท่านชินมุญญะมุหุตะมะรุยมุลายิผิดตอมุเบตออเวชินกรอชินติเอกัมมะท่านชินโดมุบาย ตัวพี่เยอิบุโสตกายามยาปอกรอชินวิญญาณมยาโกมิวนิจาสินเกโดตัสสินเสยตัสสินเสรมุชยาปิอิบุโสตกายามยาติตะเบรอโรโพเยซูคริสต์ตอทะคินอะตาโรเนอตวยรอผิดลาเสรมุยะอโลงาตะเบรอโรตองชอกจาบาติเยซูคริสต์ตอทะคินดิอันนันชินขันยาฤมิมิโลรอเยตัยดุขขเวรณาขันโดมุมุมีปอกโกอยู่รอมุยฤเจซูตินโดมุเปลิน อินิตุญาตาสาวินอพลารอโกอยู่รอมุเยตะพันเจซุตินอมุเปลิเลมิมิตะเปรอจิรออาพลารอโกปีเลเมตตอมุดีกาตินโนอาลองอีพลารอโกอยู่เยตอกจาลออีดีกาอะเปญะญาโกฉิโลฉินโลงาตินโนเนลุญะโพตอลองขันยามิชาระปริญญ์ตินเนสายางาอิตวยรอพลาภิอีงาโกออมุตริยาฉิงาอีอมุโกปิจาลอ ဖြစ်၍ဥပ္ပဖျာခရစ်တော်သခင်တေခံတော်မူခြင်းနှင့်ရှင်မြတ်ထမြောက်တော်မူခြင်းတို့ကိုအောက်မေတ္တရာကြားလဲတပည့်တော်တို့သည်တပည့်တော်မဟုတ်တော်နှင့်ကတိချင်းချမ်းသာပြေသောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါသည်ရှင်မြတ်မောတော်၌မှုတော်ထမြောက်ခွင့်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်ခရစ်တော်သခင်အသားတော်နှင့်တွေ့တော်ကိုပြည့်ယူကြသောတပည့်တော်တို့ကိုတန်ရှင်သောဝိညာ
ဒီပေတော်တို့ပုံရံမင်းကြီးဖရန်စစ်ရှင်သူမြတ်ဒီပေတော်တို့ဆရာတော်ကြီးမြတ်ကတိန်ကုန်တော်ယဟန်တန်ငါတော်တို့နေ့တူတကွာဤသာသနာတော်ကြီးကိုချစ်ချင်းမေတ္တာနှင့်ပြုဝါစေတော်မူပါဤဘုရားမှာကိုရောရှင်တိမ့်ပိုက်တော်မူသောကိုရောရှင်ချစ်တော်မြတ်ဖြစ်ကြသည်ဤနေ့မိစာ၌တည်မှုစွာထားသောဝိညာဉ်များအားလုံးကိုတည်ရတော်မူပါ ဤသူတို့သည်ခရစ်တော်သခင်ထေချင်း၌ပါဝင်ခဲ့သည့်နေတူထိုသခင်ရှင်မြတ်ထမ်းမြောက်တော်မူခြင်း၌လည်းပါဝင်ရပါစေ။ရှင်မြတ်ထမ်းမြောက်မြည်ဟုမျှော်လင့်လျက်ခြားဝါးပွားသို့ပြောင်းသွားနေကြသောတပည့်တော်တို့ညီကိုမောင်နှမများကိုယ်တော်မကကိုရောရှင်ကရုဏာတော်ကိုခံစားလျက်ကွယ်လွန်သွားကြကုန်သောသူအလုံးစုံကိုလည်းတရားတော်မူ၍ကိုရောရှင်မြတ်နာတော်ကိုဖူးမြင်ကြစေတော်မူပါ။ဖျားရှင်မယ်တော်မူမြတ်သောကညာစေမာရိယာနှ
since a loro meco, Lina gejado yena to me a bononi to the qua. Tara da shinji chandago, and we can die to mea pichale. Goroshi piai bono gonogo, chimu tobna pucha and donga, the viro alongo, saumat naro muba. Goroshi and daro crito the king up here down shao jabadi. Crito
ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နေတူခရစ်တော်သခင်၌ဦးနန္ဒတကူတော်ရှင်ဖာခမီတော်ဖျာကိုရောရှင်နေတရှင်တော်ဝိညာဉ်တော်မြတ်နဲ့တလုံးတဝတီခတ်သိမ်းကုန်တော်ယုတ်တိချင်းနေဘုန်းတော်ကုန်းတော်ပေါင်းကိုကာလဆက်ဆက်စိုးပိုင်တော်မူပါသည်ဖျာအာမင်ခင်ယေရှုရဲ့မိတော်ကိုနာခံလေကိုရောရှင်စေတင်ကြတော်မူခဲ့သောပထနာတော်ကို ยังวุ่นวายอยู่สุจาสุกองเงินบนนายเก่งจอมุตโตจุเรพากรอยนามาจอยอยู่ตรีเมียชินชิบาสิโตกรอยนายงานอดียาวบาสิโตกองเงินบนนายพิธีเกลุมีจีบนนายเรกรอยลุรอดีพิสมาสิโตเยสุมยาลุเชียโตยาสารุกุเพียรอายินายเป็นพิธนารงวะ ပြရုပ်ကိုထိုင်စနောတော်သူဟာပြရုပ်ခနဒခေလိုပြရိတ်မြောက်ရဲခလုံးတော်မှာနောက်ဆက်ချင်းလိုနိုင်ပြရုပ်ကိုပါဝင်ခြင်းရှိစေပါလေမကောင်းသည်များနှင့်ကိလေသာမှုပါအာအိုဖျားသခင်တပည့်တော်တို့ကတည်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနှင့်သာရသုခချမ်းသာကိုစောင့်မျှော်နေကြသောတပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြုစွာပေးတော်မူပါ တပည့်တော်တို့ကိုသနာတော်မူသဖြင့်မကောင်းမှုဟုသမျှမှာကဲ့တင်တော်မူပါအပြစ်ထူးဆိုင်မှာစင်ကင်းလို့ဆေးရွှေဆင်းရဲဒုက္ခပေါင်းပါလဲကာကွယ်တော်မူပါအကြောင်းမူကားရှင်နိုင်ငံတော်တကောအမှုတော်နှင့်ဘုန်းတော်ကုန်းတော်ကိုကုရောရှင်တပါးတည်းကာလဆက်ဆက်စုပိုင်တော်မူပါလိမ့်ဗျာဒီနို့ဖို့ငြိမ်းချမ်းခြင်းကိုငါထားပေ၏ငါ၏ငြိမ်းချမ်းခြင်းကိုဒီနို့အားငါပေ၏ဟုတမန်တော်ကြီးတို့အား မိမ့်မွတ်တော်မူခဲ့သောဦးယေရှုခရစ်တော်သခင်တပည့်တော်တို့၏အပြည့်ထူးဆိုင်များကိုအမှုထားတော်မူမူပဲကိုရောသာသနာတော်၏ယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်မြတ်တန်ဤသာသနာတော်ကိုငြိမ်းချမ်းသာရစေ၍စီလုံးညီညွတ်စေတော်မူပါကာလဆက်ဆက်သက်ရှိဆိုးဆန့်တော်မူသောဦးရှင်ဖျားအာမင်ဖျားသခင်ငြိမ်းချမ်းခြင်းသည်တင်တော်နှင့်ဆင်ရှိပါစေဘုရားဝိညာဉ်နှင့်လည်းရှိပါစေအချင်းချင်းငြိမ်းချမ်းခြင်းမလက္ခဏ
ชาวราพยาอิตุงเงโรกูพุมโยจาโลโลกาภิโกฉะโดมุโดพยาศีโกพุมโยจาโลปุงเงโรญะสะสาเวโรโดเผ่ขอจินขะยะตุโรทีมิงลาศีจาอิโอทะคินพยาจิปิยะเรอิมโมอะโตกุรอนชินจ้าวินะมุจินโกคันยินะจิปิยะรมไทจัมมาตุยะริตะคุมยะตะเมนชิรงบาลีจิปิยะวุญญีนีตันชินเซนเจบาลีมีสะยาภิโกรมยะปิญญุจินเมจา องค์นุญญะไตมวยละตอเยซูทะคิญญะกุรอติพยาสินปอมาตันชินมิญญะจอมุละตอกุรอเมสักรามันจุนไนโฮมันสวาชิรอมุจองกุยงจิชินชิบาอิคะไตนตอยารุแทกุรอกุชิญญะโนบาอิกุรอกุเลจินุนะโนไนปิ่นขอคันยุชิมาอิยะคุมามุกาสักรามันจุอะยานายกุรอกุปิ่นยุยันอะคุมิชิเตติภิยิเซยาผิดตากุรอกุปิ่นยุยันตองกาจีสาตออะลุสันไดชิบาติ กุรอกุจินุนะโนไนตรีมียาปิตะเกตุกุรอกุป้องแผ่ญญะโนจินปุบาติกุรอธรรมะตะพันเปลี่ยนล้วยคว้ยควานตองกาอขึ้นปุรหมู่บานิตะคิญญะเพียงอาเมนงาอิยะตากูสาล้วยงาอิอตวยกูตอกตอตุติชาวระเตกกูยาอิ ตุโกเลนอกซงดอนิไนงาติชินเพียงทำหมี่ยวสิมี Sing.
Sutanyasu. O Pia the King, Korodi, Koromia Sagrametu, Minglamia, Kopin, Uchiapi, the Vidoro goes only Piwa, the Kongi Siwa, Pi, Kuta Piramudi, Pi, Koro, Nosa, the Miako, Sawya Chalia, the Vidoro, Chinja, Loka, and the Miaru Night. Koro issued Sato, Nitamia, Noyakoda, Laina, Sawya, Nanjaya, Ataku, Jesuko, Pitanaro, Mami Chow, the Vidoro, the King Critter of Yashing, or Mibu, Tong Shao Java, the Pia. Amen. Jadi kini itu alone Shivasi. Kurang ini nilai Shivasi. Nenat guru si cara piat kini pada mutado, kemiro, taro, tashina wino piati. Tuno asih me kaji mingla pira umasi do. Amen. Misa dia ramya piso mabi piat kini asih kaya nyinta cini doa jalo. Piat kini Yesus cemadi. อามีมีมาพิจารณาสุดจอมเนี่ยจ้าสุดจอมเราทุกคนก็เอาไปพันสิ่งอุดมดงุดอุปามีสามพิจารณาที่ที่เราอิมีมีมาเนี่ยเราเนี่ยจันทายาบีคนพิจารณาเสียงเจ้าชาวจับบาดีโอชาวตุเรจนาเจ้าพิลกาแต่ถูกพิจารณาลงโดยโยดาพิมพ์เชียพิลกาที่เราอิพิรังสุจิโกสิลงเจเนเจียมีจันทินโดนายโจเตสิรามุบะ สิ่งกำลังกังวลชิ้นนี้ไม่มีลมโยกชิมยานุดอสิชาดีดูจุนีต่ออยู่สามยาเชมีเรามามุญานีมองจิมุญากูจอลาอมยินไลจาวแต่ถูกบิดาอาลงดูกูที่มีนาเลสิรมุบะดูดูกว่าเลจันนี่ชันจ้าชิมพีเห็นจันทายาชิยาชิจาบีสิ่งพุ่มเจ้าโจเจสิรมุบะ พระองค์ชื่อมาจากบ้านมีดูดูเจ้ากุมยาคุโรอาคุเซียมชิบาโดจ้ายินจันทายาจิงโกยโคคาตมยานัยเจ้าว่าสาบิดนารมุบาหูในชาญุตราสาจงชาอัตนาคันชาบาดีตบวาเบวบามยาพิจาโดมีเบนเจเบเลเบงลิมเบเนกายกาเบนเจปังจุมาจุบิอารุโกกาเควรมุบา ดูเรื่องมองที่อามาพิพอลาโดบุตรีพุทธาพิจิตรใครยังพิพอลาจินีสิมเบียนดูมาเกลุจับีนี่จะที่อาบวามยาโดแทนเองก็คือพิลาเซรามุบามีเจ้าที่เราดูเจ้าชาวจามาดีพิยาอามีกุศลจะปวดดีมีเจ้ายาชิงาพิโรชีจันโรกุศลจ้าจันโรอันนี้มาเปียสมมาตุนิจิสุสาวมาดูมัวอามี Chima.
Jesus Christ,